ထိုင်းငါဖမ်းဆက်လီနဲ့အတူဖမ်းမိသူတွေကိုအကြမ်းဖက်အဖွဲ့နဲ့ဆက်နွယ်ရဲဆိုပြီးစစ်ဆေးနေတယ်လို့ဖမ်းဆီးရမှာထိခိုက်သေးဆုံးခဲ့သူမရှိဘူးလို့စစ်ကောင်စီကထုတ်ပြန်ပါတယ်။စစ်ကောင်စီရဲ့သတင်းထုတ်ပြန်ရေးအဖွဲ့ကောင်ဆောင်ဗိုလ်ချုပ်စော်မင်းထွန်းကသူတို့ရဲ့ဝါဒဖြန့်ပြန်ကြားရေးဌာနကနေဒီဇင်ဘာလ2ရက်နေ့ညမှာထုတ်ပြန်ပြောဆိုလာတာပါ။နိုဘလာ30ရဲ့မနက်အစောပိုင်းကမြန်မာရေပိုင်နဲ့တွင်9မိုင်ဝင်းကျင်မှာထိုင်း9ဘန်းတင်မော15စင်းအုပ်စုတွေက2စင်းကိုမြန်မာရေတပ်ကပစ်ခတ်ခဲ့လို့9ဘန်းသမားတယောက်ရေနှစ်သေဆုံးခဲ့ပြီးလေတစင်းကတင်မောသား31ယောက်ကိုလည်းဖမ်းဆီးခဲ့တယ်လို့ထိုင်းကာဝေးဝင်ကြီးဌာနပြောရေးဆိုခွင့်ရှိသူကသတင်းဌာနတွေကိုပြောထားပါတယ်။ဗိုလ်ချုပ်စော်မင်းထွန်းကမြန်မာရေပိုင်နဲ့တည်းဝင်ရောက်ပြီး9ဖမ်းနေတဲ့9ဖမ်းဆက်လေတွေကိုလုံထုံးလုံနီးနဲ့အညီပဲဖမ်းဆီးခဲ့တာဖြစ်ပြီးထိခိုက်သေးဆုံးခဲ့တာမရှိဘူး။သူတို့နဲ့အတူလက်နက်ခဲရံမဟုတ်တဲ့အကြမ်းဖက်အဖွဲ့တွေနဲ့ဆက်နွယ်နေတဲ့ပစ္စည်းတွေတွေ့ရှိရတဲ့အတွက်စစ်ဆေးနေတယ်လို့ပြောပါရယ်။ဘာတွေတွေ့ရလဲဆိုတာကတော့သူကမပြောခဲ့ပါဘူး။ဆက်လင်နဲ့အတူငါးရီနဲ့မြန်မာ28ယောက်ထိုင်း4ယောက်ကိုဖမ်းဆီးရမိပြီးရေတပ်စခန်းစီကိုခေါ်လာပြီးတဲ့နောက်ထိုင်းနိုင်ငံရန်အောင်ကတာဝန်ရှိသူတွေစီအကြောင်းကြားခဲ့တယ်လို့လည်းဆိုပါရယ်ရှင်။